ိုင်းပွဲတိုင်းကတော့ပွဲတိုင်းရဲ့သူရဲ့အတားအတားကလူတိုင်းမှာရှိတာပဲပေါ့နော်ဒါလူတိုင်းလူတိုင်းမှာရှိတယ်လို့ပွဲတိုင်းပွဲတိုင်းလည်းအဲ့ဒီတိုင်းမှာပဲအဲ့တော့ Miss War ကတော့ခုနကကျွန်မပြောသလိုပဲ Sims Round လုံးဝမပါတော့ဘူး Beauty with the Purpose Project ကိုပဲသူသည်ဒီမျိုးသမီးလေးသည်တခြားမျိုးသမီးတွေကသူ့ရဲ့ community ကိုပေါ့သူဘယ်လောက်ထိဆက်ခေါ်ပေးနိုင်တဲ့သူတယောက်ဖြစ်တယ်လဲဒီသူဘယ်လောက်ထိအကျိုးပြုနိုင်တဲ့သူတယောက်ဖြစ်တယ်လဲဆိုတော့ဒီလူတယောက်ရဲ့ value နဲ့လူတယောက်ရဲ့တခြားသူကိုမြင့်တင်ပေးနိုင်တဲ့စိတ်တွေအဓိကထားပြီးရွှေးတာပေါ့နော်အဲ့ကျွန်တော်တို့ကတော့ Miss War မြန်မာ2023 Finalist ကတည်းကအလှမယ်လေးတွေကိုစာနေစင်းမီဒီယာများထံမှမိတ်ဆက်တဲ့ပွဲလေးလုပ်နေတာဖြစ်ပါရှင့်ဟုတ်ကဲ့ဒီပွဲကိုကျွန်မ organize လုပ်ပြီးလုပ်ဖြစ်တဲ့အကြောင်းအရတော့ Miss War ဒီ Beauty with the Purpose ရဲ့ရွေးချယ်နဲ့လူမှုအကျိုးပြု writer အလှမယ်ရွေးချယ်တာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ရဲ့ community မှာအလှမယ်လို့ပြောလိုက်လို့ရှိရင်သူတို့ဒီအလှတရားအပြင်ကိုလုပ်ရမယ်တာဝန်နဲ့ဝတ္တရားတွေကိုပါအလှတရားတွေတူဆွဲဆောင်နေကြတယ်ဆွဲခေါ်နေကြတယ်အမျိုးသမီးလေးတွေဖြစ်တယ်ဆိုတာကိုဖော်ပြခြင်းနဲ့တွေ့ကြမလို့ကျွန်မအလှမယ်လောကကိုလူတွေမြင်မှာပေါ့နော် positive image တွေတခုပြန်လဲတစောက်ချင်တဲ့အတွက်လုပ်ကိုင်တာဖြစ်ပါရှင့်အလှမယ်တွေတော့ကျွန်မတို့ casting အစဉ်အဆက်ခေါ်ခဲ့တယ်ပေါ့နော်အဲ online ကနေကျွန်မတို့ရှောက်လာရှင်တွေတနိုင်ငံလုံးမြန်မာတနိုင်ငံလုံးကနေရှောက်ထားခဲ့ကြတာဖြစ်တဲ့အဲ့ဒီတရားနေမှာတချို့လူကိုယ်တိုင်လာရောက်ပြီးတော့ရန်ကုန်မှာ interview နိုင်တဲ့သူတွေအပြင်မှာလူတွေ interview ဆစ်ခဲ့ပါတယ်ဒီခါကျတော့သူတို့ psycho test တွေမေးခဲ့ရမျိုးရှိတယ်ပြိုင်ပွဲပြိုင်နေအတွက်ဘယ်လောက်ထိသူတို့ပြင်ဆင်ထားလဲဆိုတာမျိုးလေးကိုကျွန်မတို့ interview မှာမေးခဲ့တဲ့အပိုင်းလေးရှိတယ်ပေါ့နော်တချို့ကျတော့လေလူကိုယ်တိုင်လာရောက်မရှင်ပြမဖြေနိုင်တဲ့အခါပေါ့နော် interview မဖြေနိုင်တဲ့အခါမှာ zoom platform ကနေပြီးတော့ကျွန်တော်တို့ interview ခဲ့ရရှိပါတယ်ဒီတနိုင်ငံလုံးကနေပြိုင်ခဲ့တဲ့အလှမယ်လေးတွေတဲ့ကမှဒီပြိုင်ပွဲအတွက်ကိုအစဉ်အသင့်အဖြစ်ဆုံးနဲ့အကောင်းဆုံးအလှမယ်ဆက်လက်ဦးရွေးချယ်ထားဖြစ်ပါရှင့် Miss War ရဲ့သူရဲ့စီမင်းသက်မှတ်ချက်ကပေါ့နော်အမျိုးသမီးလေးဒီအသက်18နှစ်ကနေ28နှစ်အတွင်းအိမ်တော်မရှိသူ single ဖြစ်ရပါမယ်အဲ့တော့အသက်18ကနေ29အတွင်းအမျိုးသမီးလေးတွေပေါ့နော်ကိုရဲ့ရည်ချင်းတွေရည်သွေးတွေသူရဲ့ personality တွေကိုရဲ့ project တွေ CSR program တွေကို international platform မှာထပ်ပြခြင်းနဲ့မြန်မာပြည်က community နဲ့လက်တွဲပြီးလုပ်ချင်နေဆိုတော့ Miss War ကအသင့်တော်ဆုံး platform တစ်ခုဖြစ်ပါတယ်အဲ့တော့အသက်18ကနေ29အတွင်းအိမ်တော်မကျသေးတဲ့မျိုးသမီးလေးတွေ join လို့ရတယ်အဲလူမှုအကျိုးပြုအလှမယ်ပြိုင်ပွဲကြီးဖြစ်ပါတယ်။နော်မြန်မာနိုင်ငံသား passport ကိုင်ဆောင်သူဖြစ်ရပါမယ်။ဒီလိုကန့်သက်ချက်ကလေးတွေရှိပါရှင့်။အာကျွန်တော်တို့အခု agenda စီစဉ်ထားတာကတော့ Miss Boy ရဲ့ထူးခြားချက်က swimsuit competition round လောမပါဝင်ပါဘူး။နိုင်ငံတကာမှာတော့ပြောင်းရင်လည်း Miss Lee အနေနဲ့ swimsuit ဝေးရမှာမဟုတ်ဘူးပေါ့နော်။အဲ့တော့ကျွန်တော်တို့နေနေမြန်မာပြည်မှာလည်း swimsuit competition round ကိုမထည့်ထားပါဘူး။အဲ့တော့ Miss Lee အနေနဲ့ swimsuit မဟုတ်တဲ့တခြားသူတို့ရဲ့ project အတွက်သူတို့ပြတ်တိတ်နဲ့ပြန်ရမယ့်ပိုင်းလေးပါမယ်ပေါ့နော် round တွေကတော့ကျမတို့ opening round ရှိမယ်နောက်ပြီးမြန်မာဝိစုံမြန်မာမျိုးသမီးလေးတွေဖြစ်တဲ့အတွက်ကျမကဒီမြန်မာမျိုးသမီးတွေသူတို့ရဲ့ကြော်ရှင်းမှုသူတို့ရဲ့ရင့်ကျက်တည်ငြိမ်မှုဒီအလှတရားတွေချပြခြင်းလေပေါ့နော်မြန်မာဝိစုံလေးပါမယ်နောက်ပြီးတော့သူတို့အလှမယ်တရားရဲ့ရင့်ကျက်တဲ့အလှမယ်တရားရဲ့ကောက်ချောင်းလေးတွေပေါ်စေတဲ့ဒီဇိုင်နာတွေကအကောင်းဆုံးပံ့ပိုးပေးထားမယ် evening gown လေးတွေနဲ့ကျမတို့ရှင်းပြသွားမှာဖြစ်ပါတယ်နောက်ဆုံးပေး round မှာတော့ကျမတို့ question and answer ဆိုတဲ့အမေးအဖြေတွေသူတို့ရဲ့ project ပေါ်မှာသူတို့ဘယ်လောက်ထိပြင်ဆင်လာလဲသူတို့စုရသွားရင်သူတို့ဘာတွေလုပ်မယ်ဆိုရင်သူတို့ရဲ့ရည်ရွယ်ချက်တွေရည်မှန်းချက်တွေတစင်ချင်းတစင်ချင်းကျမတို့မိကုန်းနေမှာမေးမြန်းသွားမှာဖြစ်ပါတယ်အဲ့လိုမျိုးအစဉ်အဆက်ကြော်ဖြတ်ပြီးတော့ဝင်းနာတယောက်ကတော့အောက်တိုဘာ1ရက်နေ့မှာထွက်ပေါ်လာမှာဖြစ်ပါတယ်ဟုတ်ကဲ့ရှင်ဒါကျမကဖြုတ်လိုက်တာမဟုတ်ဘူးပေါ့နော်နိုင်ငံတကာပွဲကဒီ Miss War အုံနာပိုင်ရှင်ကိုယ်တိုင်ကဒီ round ကိုမထည့်တော့တာပေါ့နော်ဘာကြောင့်လဲဆိုတော့ဒီမျိုးသမီးရဲ့ပေါ့နော်ဂျူလီယာမော်နီရဲ့ပြောတဲ့အချက်အရဆိုလို့ရှိရင်ဒီအမျိုးသမီးတိုင်းဒီသူတို့ရဲ့ရေကူးဝစ်စုံဝစ်ထားတဲ့အနောက်မှာရှိတဲ့အလှတရားတွေလူတွေမြင်အောင်ပြဆင်ခြင်းနဲ့လူတွေမြင်အောင်ကြည့်စင်ခြင်းနဲ့ဒီခါစတော့ Miss Boy လို့ပြောလိုက်လို့ရှိရင် swimsuit နဲ့ပဲလူတွေတွဲမြင်နေမယ်အ swimsuit နဲ့မျိုးသမီးလေးတွေစင်ပေါ်မှာတက်တက်ကြွားကြွားရှောက်ကြတယ်ဆိုတော့လည်းစိတ်ပိုင်းတစ်ခုဆိုပေမဲ့ Miss War မှာကြတော့သူဒီစကားပြောရတဲ့စိတ်ပိုင်းတွေများမယ်လူတို့အကျိုးပြုလူတို့ရဲ့အတန်ဖြစ်ပေးရတဲ့အလှမယ်တွေဖြစ်တာများတယ်ပေါ့နော်အဲ့တော့ဒီမျိုးသမီးတွေဒီ ambassador ဖြစ်လာတဲ့ ambassador အရာ PCA ambassador ဖြစ်လာတဲ့ငင်းချမ်းမှုရဲ့ပူဇော်ပြုရတဲ့ good way လူတွေအားလုံးရဲ့စိတ်ထားတွေကိုပူဇော်ပြုရတဲ့အတန်တစ်ခုဖြစ်လာရတယ်။ဒီခါကျတော့ Miss War ဖြစ်ရခြင်းက swimsuit ဝေးရခြင်းနောက်ွယ်မှာအများကြီးအမှတ်တရရှိတယ်ဆိုတော့မင်းစီခြင်းတဲ့အတွက်ကြောင့် swimsuit setter ကိုလုံးဝဖြုတ်ချခဲ့ရဖြစ်ပါတယ်။အဲ့တော့ swimsuit ကတော့ကျမတို့ Miss War ပြိုင်မယ်ဆိုရင်တော့အဲ့လိုပြောလို့ body fitness ကိုမကြည့်ဘူးလို့လည်းမဆိုလို့ဘောနော် body fitness ကတော့ကိုယ်ဒီကျန်းမာရမယ်ကြံ့ခိုင်ရမယ် swimsuit စားကိုကျမတို့ sport challenge တွေပါတယ် Miss War မှာဆိုရင်ပေါ့နော်အဲ့တော့ sport challenge အနေနဲ့ဆိုဘလောက်တိတက်လုံကောင်းလဲကျမတို့ကိုကျူးမဟုတ်ပဲတပားသူရဲ့အကျိုးအတွက်ဆက်စား project တွေလုပ်ပေးတဲ့အခါမျိုးမှာဆိုလို့ရှိရင်လေပင်မန်းနေမိုးရဲလေးတွေသွားရမယ့် activity ရှိမယ်ပေါ့နော်နေပူကျဲတဲ့တွေသွားရမယ့်အခါရှိမယ်အဲ့ခါမျိုးမှာဆိုလေကိုယ့်ရဲ့ physical strong ဖြစ်တဲ့အပြင်က fitness ဘာရလာအရန်လိုပါတယ်အဲ့တော့ swimsuit မပါဘူးဆိုလို့ကျမတို့ခန္ဓာကိုယ်အရန်ကြီးမထိန်းသိမ်းရဘူးလို့ဆိုလို့တာမဟုတ်ပါဘူးခန္ဓာကိုယ်ကျန်းမာရေးရလဲကောင်းမွန်ရမယ် swimsuit ထက်တာလုံးနဲ့တခြားသူ performance တွေကြည့်ရမှာပေါ့နော် Miss Four ရဲ့Miss Four ရဲ့အသာကျလို့ပြောလို့မရ Miss ပွဲတိုင်းပွဲတိုင်းကတော့ပွဲတိုင်းရဲ့သူရဲ့
ကျွန်မတို့ရဲ့ community တခုဖြစ်လာမှာဖြစ်ပါတယ်ကျေးဇူးတင်ပါတယ်